is in what Yosin Yope Moki Madanaga the Yope Bo in what Yosin Sapo Nede Kama Teo Kakana Elema Mitigan what that the minute of Yah Nagan Mu Rebya อะเดี๋ยวแกก็ยกไปปงดูซวยได้ครับไอ้ยกก็เลยมันเย็นอยู่ตัวนี้ก็อาวะวันเนาะเนี่ยเย็นเย็นเหมือนกันเย็นนะนั่นนี่แหละมาเย็นไป เนี่ยสรแล้วอะเลี้ยงอย่างผู้เนี่ยอะเส้นน่ะอะเลี้ยงน่ะไม่รู้อะเส้นอะเลี้ยงอย่างอะเส้นบ่ล่ะเนี่ยเลี้ยงไม่เห็นอะเส้นบ่บ่อะเลี้ยงสรก็รอดีซอเป็นดูเล่นน่ะเว้ยอะเลี้ยงอะไรเนี่ย อะไรอย่างมองตาเลยโซซังอะไรอย่างมองตาเลยอะไรยกยกยกอะไรกันยกถ้าสมัยเราไม่เข้าใจยกใจยิ้มมาเนี่ยยิ้มไปเฉยเนี่ยแต่ถ้ายกใจยิ้มหมดกูกันนี่แหละยิ้มไปที่อะไรยิ้มไปยกเสียงพอมาก็ที่ว่ายกมาได้รู้ที่ว่ายก ยกเสียงว่ายกเสียงว่ายกเสียงใหญ่ดีอ๋อยกเสียงก่อนแล้วบอกยกเสียงใหญ่ดีก็เพลงโอ้ที่เขาเนี่ยอับบ้าบ้ามีอะไรต้องช่วยใจอะไรที่เขาเนี่ยมันเล่นดุสิลุกดุสิลอะไรแล้วเวทโอราเรบาร์เรบาร์เรเจ็ดอะไรเจ็ดอะไรบาร์ลูกตาเนี่ยยกเสียงอะไรละอันนี้เพลงโอ้ช่วยได้ตลอดอับบ้าบ้าจะทำอะไรทำ มูรานเดียเนี่ยอะไรอย่างนี้อะไรช่วยอะไรอะไรมาสามตัวเราไม่จับจับได้ไม่ชี้ได้เลยเรื่องอันเชี่ยไม่ชี้ได้เลยอะไรจะชี้ได้ตาละอะกูที่เราเราก็อัตตันโตนะยกตังนั่นคือยกตังเสียละเลยยกเสียงอะยกตังอัตตันเนี่ยอะไรจับกันเนี่ยแก้ออกเลยว่าเลย ไอ้อาจารย์เนี่ยยกเนี่ยแก้ออกเลยนะทำไมพอยกเสียงมันกล้าพี่เอาเลยประตูเนี่ยประตูเป็นมันได้เนี่ยเป็นมันจะมีไอ้ยกตีเนี่ยอาจารย์ยกตังยกเสียงยกตังอ่ะปุ๊บปุ๊บแบบเราคะแนนเนี่ยอันนี้ก็เนี่ยไปตรงตรงเลยตรงแต่จะก้าวตรงตรงเลยตรงอ่ะไปเลยไปไปไปแต่ไปได้เรามาไปในปุ่มเว้ยอับปะป้องเดินเล่นอะไรจ้าไอ้ยกกูเล่นละไอ้ถึงมาอยู่เลยยกไปเลยไอ้ถึงเล่นอะไรจ้าไปยกกูมีเพื่อนอะไรนั่นยกสาวเราวุ่นยันนั่นยกไปวุ่นยันนั่นยกไอ้วุ่นยันนั่นยกว่า วันนี้นายกรู้สิเราไม่รู้เราไม่นามันจะมีมาสิเลยวันนี้นายกรู้สิเราไอ้เราคู่เลยจ้ะแต่คู่เลยยกแค่มาเลยไอ้ดิยกได้สุดเลยนะดูแลวันนี้นายกไปมาดูนี่แหละวันนี้นายกเราไม่ได้หูไม่นามันเราจะดีเลยเนี่ยวันนามันตั้งจัง แต่นามะตันธรรมยาวยังอมันตะดิบอยู่นามะเนี่ยตันธรรมยาวลงสิเนี่ยผิดไปยากาโดดาผิดไปไอ้เราอยู่สิยัดได้ดูมาบรู้สิเส้นได้ตลอดดาริดาสิเส้นเนี่ยสังฆาสาธุตายเสียเนี่ย อะไรที่เนี่ยวันนี้นั่งยกอย่างเสด็จนะ
ာတဲ့ဇက်ဆရာစေနာကဆော်ဩတဲ့လူဟောတော့ကမင်္ဂပါလို့အဲ့ဒါဘယ်လိုနဲ့တူလို့ဓာရိုက်တာနဲ့တူတယ်အစေနာသာသာသာစေနာသာသာသာစေနာသမ္မူလာနာဓမ္မနံသမ္မူလာနာဓမ္မနံအာရမဏပစ္စေနာပစ္စယောအာရမဏပစ္စေနာပစ္စယောအာသာသာစေနာဟောတယ်စေနာကမင်္ဂပါလို့နဲ့မင်္ဂပါလို့ပြောမင်္ဂပါလို့ဆိုမင်္ဂပါလို့တွားအဲအဲ့တော့စီစဉ်နေပြီစေနာစေနာတုံ့ပြန်ယုတ်ကရှင်တန်ယုတ်ကအရှင်ဖြစ်နေတယ်ဒါကြောင့်ယုတ်ရှင်ခေါင်းထဲမှာဒီကယုတ်တည်ဘုရားကြီးအိပ်ပျော်နေတယ်ယုတ်တည်တော့ယုတ်ရှင်မှဒါပဲအယုတ်ရှင်ကအိပ်တဲ့ယုတ်ရှင်မလုတဲ့ယုတ်ရှင်မနာမမွေးတယ်မအိပ်ဘူးလားအဲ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 ဘုရားကြီးလည်းမအိပ်ဘူးလားအဲယုတ်ရှင်ကြီးဓမ္မရေဘာဘာရှင်ကြီးတော့ရုပ်ရှင်ပါဘုရားရုပ်ရှင်ကပြည့်ပြည့်ရှင်နေခြေကဟာမရှိဘူးဘုရားဝိသမာနံရှင်းတော်တို့ဤဘုရားဝိသမာနံရှင်းတော်တို့ဤအနန္တတာယမပြတ်ပြည့်ဖြစ်ကြောင်းအနန္တတာယမပြတ်ပြည့်ဖြစ်ကြောင်းအေဒီဘူဒာနံဝိယတပေါင်းနေခဲ့တော့အေဒီဘူဒာနံဝိယတပေါင်းနေခဲ့တော့ဝတိဖြစ်ခြင်းသည်ဝတိဖြစ်ခြင်းဘယ်တော့ခဲမိဤဘယ်တော့ခဲမိအဲ့နှဖို့တို့မြတ်ကွက်ကြီးတို့ရုပ်ရှင်ရမရှိဘူးလားရှိပါဘူးဓမ္မယုတ်လည်းအဲ့ဒါပဲမရှိတော့ပြည့်ပြည့်ပြီးတော့ဒီကားလည်းအဆက်ကမပြတ်ဘူးခလင်ကိုဆွဲလိုက်တော့ဆွဲလိုက်လို့ရှင်ဒီလိုခက်လေဆွဲလိုက်ရင်ဟိုနာယီမှာနာယီမှာဒါတော့ခက်ဆွဲလိုက်လို့ရှင်အဲ့တကနအမင်းကဒေဒနာအများကြီးနေတာဟိုအွာကတော့နိုင်ရတော့နှိမ့်နှိမ့်ပတ်တယ်အမင်းကနိုင်တဲ့နည်းနည်းပါပြီပတ်တယ်တကနဒေဒနာဆိုပတ်တယ်အဲ့လိုပတ်တဲ့အမျိုးအဲ့လိုနာနာကြီးပတ်တယ်ဒီမာကြီးကအဲ့လိုရုပ်ရှင်ဖြစ်အောင်တကားပြောအောင်အဲ့ရုပ်ရှင်ရိုက်တယ်လို့ဆိုသိတယ်အဲ့လိုမာကြီးကအွာရဲ့အဲ့လိုအောက်မဲ့ပုဂ္ဂိုလ်ကိုယ်ကြီးကိုရုပ်ရှင်အဲ့ဒါဆဲ့တဲ့ဟာကဆဲ့ရုံဆဲ့တာပါတော့ဆဲ့ရုံရှင်တဲ့ဟာပါတော့ရုပ်ရှင်ဒီဝါရုံရှင်တဲ့ဟာပါရုံတော့ဒီဝါရုံဆဲ့တဲ့ဟာပါရုံတော့ဆဲ့ရုံအဲဆဲ့ရုံကပရိစ္ဆေသမုပ္ပါဒ်ရှင်ကြီးဖြစ်သွားတယ်ဆဲ့ရုံကမဖြစ်သွားတော့ဆဲ့ရုံကဖြစ်သွားတယ်အဲ့လိုဖြစ်တယ်အဲ့ဒါဖြစ်တာကြိုက်တာလေးပါလေရဲ့စေယုတ်ဖြစ်သွားပြီ။တဏှာဥပါဒံနဲ့ပြင်မတော်ဘူးလား။မှန်ပါဘူး။အဲစေယုတ်ဖြစ်သွား။ဘောကဘာယုတ်ဖြစ်သွားလို့။ဇီဝယုတ်ပါ။ဇီဝယုတ်ကတော့ဇီဝယုတ်တိုင်းနေလို့ရှိရင်စေယုတ်မဖြစ်သေးဘူး။သိပြီလား။မှန်ပါဗျာ။တဏှာဥပါဒံနဲ့ပါရင်ဘာယုတ်တော့။စေယုတ်ဖြစ်သွား။စေယုတ်ဖြစ်သွားပြီ။တဏှာဥပါဒံနဲ့မပါရင်ဘာယုတ်တော့။ဇီဝယုတ်ပါဗျာ။အဲ့လိုယုတ်ကနှကောင်းမနှကောင်းမဟုတ်လားမှန်ပါပဲယုတ်ရောင်ဆောင်ယုတ်နှကောင်းယုတ်ရောင်ဆောင်ယုတ်နှကောင်းအဲယုတ်အဲ့ဒီယုတ်ကနှခုဖြစ်နေတယ်အဲ့လိုမအောင်ຢာကကြီးရဖြစ်နေလို့ရှိရင်ဒုက္ခဖြစ်မှာပေါ့ဇီဝယုတ်ကလည်းဖြစ်နေသေးတယ်ဇေကရှူလိုက်ခွင်းကစားလိုက်ဇေကထူလိုက်ခွင်းကစားလိုက်အဲဇီဝယုတ်လို့မှတ်ຍາກະမဖြစ်သေးရင်ဇီဝယုတ်ຍາກະမဖြစ်သေးရင်ဘာယုတ်တော့ဇီဝယုတ်ပါဘုရားຍາກະဖြစ်တော့ဘာယုတ်တော့ဆက်ယုတ်ပါဘုရားဆက်ယုတ်ကပရိစ္ဆေသမုပ္ပါဒ်ဆက်ယုတ်ပြီတဏှာဥပါဒံအဝိဇ္ဇာတဏှာဥပါဒံပါလာပြီအဲ့ဒါဆက်ယုတ်ခေါ်သွားတယ်ဒကမာကြီးတို့ကိုဟောကိုဘလူဆိုင်ဆက်ယုတ်ဆိုလို့ရှိရင်လို့ရှိရင်တဏှာဥပါဒံပါလို့ရှိရင်တဏှာဥပါဒံကဘာဝတ်တော့ဇီဝယုတ်ပါဘုရားတဏှာဥပါဒံကဘာဝတ်တော့ဣတိသာရောပါမှန်တာနော်တဏှာအဲကိလေသာဖြေပါသိမလားဣတိသာရောလုံးလုံးရင်ဘယ်သူကစတော့ကိလေသာကစတယ်ငါမပြောနဲ့မဟုတ်ဘူးလားငါမထိနဲ့အထိမခံရှုပ်ကံကဘယ်သူတော့ဣတိသာရောပါအဲဓမ္မကြီးတော့မဟုတ်ဘူးလို့မှတ်တာစက်ယုံပါ
အဲ့ဒီမှာဇီဝရုပ်ကိုသူလက်ပတ်တယ်ဇီဝရုပ်သာလက်ပတ်ပါဇီဝရုပ်သာလက်ပတ်ပါသူဟာဆက်ရုပ်ဖြစ်သည်သူဟာဆက်ရုပ်ဖြစ်သည်လင်းနေကိုလက်ပတ်ထွက်လိုက်တာခါလဲစကားပြောတာရောပါရောခြေခမ်းကြိုက်ခမ်းရောပါရောအကုန်ပါပါမပါဘူးလားပါလားဒီလိုတတ်ရှင်ကြည့်နေတာနဲ့အဲ့ရုပ်ရှင်ဘာကောလို့ဝိညာဉ်ကဘယ်ကလာတော့ဆိုတော့မင်းသမီးတွေကကူးလိုက်တာအဲရုပ်ရှင်နဲ့စကားပြောတာကလည်းမင်းသမီးတွေရဲ့စိတ်ကထွက်တဲ့စကားဆိုလားဝိညာဉ်တိတော်ရံဝိညာဉ်တိတော်ရံဝိညာဉ်တွေသည်ဝိညာဉ်တွေသည်ကာယဝိညာဉ်ကိုဒီဝိညာဉ်ခေါ်တယ်လက်လုံတာခြေလုံတာကာယကံကဘာလို့ကာယကံကိုယ်လုံတာကဘာလို့လက်လုံတာကဘာလို့စကားပြောတာကဘာတန်လုံးဖြစ်ကြပါဗျာအဲဝင်းကစိတ်မပါဘူးလားပါပါဗျာအဲဒီဓာတ်ရှင်ကရုပ်ထဲမှာလည်းစိတ်မပါဘူးလားပါသလားပါပါဗျာအဲဒါဒီကြောင့်ဓာတ်ရှင်ဖြစ်သွားတယ်ရုပ်ရှင်ဟုတ်ကဲ့လားပါပါဇီဝရုပ်ဘာရုပ်တုံးဇီဝရုပ်အခုထိုင်းနေတာဒီကမာကြီးတို့ထိုင်းနေတဲ့ဇီဝရုပ်ဘလူရုပ်တုံးဇီဝရုပ်အဲဒါကြောင့်ရုပ်ကိုရုပ်မှမကြည့်ဘဲငါလို့သိနေလို့အဲ့ကတော့တော့မဖြစ်နဲ့ဖြစ်လိုက်ရင်တော့ဆက်ရုပ်ဖြစ်သွားလိမ့်မယ်ပြိဿသုံးဘောကအဝိဇ္ဇာကစတာအဲအခုပြောပြတယ်လို့သိနေတာပြောပြတယ်သိတာအဝိဇ္ဇာကဘာတော့ပြိဿပြိဿဝဲအဝိဇ္ဇာကဘာတော့ပြိဿပါဆိုမောဟပေါ်တယ်မောဟပြီးတော့လောဘမောဟပြီးတော့ဒေါသနဲ့မောဟကအရင်ခံတယ်အဲ့ဒါမောဟမူလို့ခေါ်တယ်မောဟကြောင့်ဒိဋ္ဌိမောဟကြောင့်ဝိသေကစားမောဟကြောင့်လောဘမောဟကြောင့်ဒေါသနဲ့ပြူလားပါပါမောဟကြောင့်ဥဒ္ဒစအဲ့ဒါမောဟမူလဲဒါကမောဟမူမောဟနဲ့ဒီရင်ရှိသောစိတ်အဲ့လိုမှဓမ္မအရေပုဂ္ဂိုလ်ကိုမောဟကအဝိဇ္ဇာပဲအဝိဇ္ဇာဖြစ်နေတာပြီးတော့မှသင်္ခါရဖြစ်တဲ့သင်္ခါရကဘာဝတ္တုံသင်္ခါရကဘာဝတ္တုံကိလေသာဝတ်ပြီးရင်ဘာဝတ်ဖြစ်သရောကာမဝတ်ပါဘုရားအဲကာမဝတ်ဖြစ်တဲ့လောချင်တာဘယ်လိုလုံးသိစေပါဘုရားခိုးတာကဘယ်လိုလုံးသိစေပါဘုရားလောချင်တာကဘယ်လိုလုံးကြည့်ရအောင်ကြည့်ရအောင်ခေါ်တာကမလူတော့ဘာပါဘောပါဘာဘာပြစ်တုံခေါ်တာကအဲကြောင့်ကာယကံဝစီကံမနောကံတပ်ပါတော့တာခတဲ့တော့အပြည့်တက်အဲ့ဒီဟာပြောက်အောင်လို့ဟုတ်လားဟုတ်လားမဆဲဘူးမဆဲခြင်းမူလားဆဲခြင်းလားဟုတ်လားဆဲကျင်တာဆဲတာဘာဖြစ်တုံးလိန်နာကဘာဖြစ်တုံးအဲအဲ့လိုမှသာဟိုဇီကံဖြစ်ကာယကံဟိုဇီကံမနောကံတပ်ပါသောတာအပြည့်မဖြစ်အောင်အပြည့်မဖြစ်တော့ဘူးအဲ့ဒါကိုတမာတိတ်ကြီးတမာတိတ်ကပါနဲ့ဆိုးဆိုးပေးအပြည့်ဖြစ်မှကြံတမာတိတ်ကြီးတမာတိတ်ကပါနဲ့ဖြစ်တော့အဲ့ဒါမှအပြည့်ခါတိမ်ပါပြောင်ရင်းကိုအပြည့်လည်းပြောက်သွားရောဟိုအပယ်လေးပါးကတုမာလည်းမရှိတော့ကာယကံပြည့်ဝစီကံပြည့်မနောကံပြည့်တာမရှိနဲ့အပယ်လေးပါးကတုမာရပ်ပြည့်စကားမရှိဘူးအဲ့ဒါမရှိတဲ့နောက်မှာတော့ခါလဲမတရားဖို့တရားစွာပြိဋ္ဌာရှိမှပြိဋ္ဌာမရှိတော့မတရားဖြစ်သွားတာပြိဋ္ဌာရှိရင်ကမတရားမဖြစ်ပြိဋ္ဌာမရှိဘူးဆိုမတရားဖြစ်ရဲ့မိဘလားဥပါဒံလို့ဥပါဒံလို့ဆိုတာကပြိဋ္ဌာပဲဥပါဒံဖြစ်လို့ရှိရင်ကာမဖြစ်ဘူးလားဖြစ်ပါဗျာဥပါဒံကဘာဝတ္တုံးကံကဘာဝတ္တုံးနောက်ဥပါဒံကိုဖြစ်ပါတာဥပါဒဝကရုပ်ရှင်ပေါ်သွားတယ်အယုတ်ပေါ်သွားတယ်ဥပါဒဝကရုပ်ပေါ်သွားသိလားဖြစ်ပါဗျာဝိညာဉ်နဲ့နာယုကရုပ်ပုံပေါ်သွားတယ်သိလားဖြစ်ပါဗျာလူစား
အဲ့ဒါတတ္တဝါဖြစ်သွားတယ်ဒီသဂမာကြီးတော့ဘာကြီးဖြစ်နေတော့အဲ့ဒါကြီးဖြစ်နေရုပ်ရှင်ကဖလင်ကအပါရီပါရီမပါဘူးလားမိတွေပါရီနဲ့ပါပါပါဘုရားလှုပ်တာတွေတော့မပါဘူးလားပါပါပါဘုရားမိရပါနေတော့ရောပါပါပါလှုပ်တာလည်းပါတော့ပါပါပါအဲဖလင်ကဆင်းအဘောတွေပါရီနဲ့တွဲထားတာပေါ့အဲရုပ်ပုံကြီးပေါ်လာတယ်ဘုံမင်းသမီးလည်းတွဲတယ်တွဲလို့မမှတ်ဘူးလားတကယ်မမှတ်နဲ့ရုပ်ရှင်နဲ့ဆက်ရုပ်ပါတယ်တော့ရုပ်ရှင်နဲ့ဆက်ရုပ်အာရုပ်ရှင်ဆက်ရုပ်အလုံးလုံးရုပ်ရှင်ဆက်ရုပ်အလုံးလုံးအဲအဲ့ဒါကိုသွားရင်တုံတာပေါ့ရုပ်ရှင်ဆက်ရုပ်တွေအလုံးလုံးလုံးတာပဲမဟုတ်လားအဲ့လိုပဲဒကမာကြီးတို့ဒကာကြီးတို့လည်းအဲ့လိုရုပ်ရှင်ဆက်ရုပ်ပဲရုပ်ရှင်ဆက်ရုပ်အလုံးလုံးရုပ်ရှင်ဆက်ရုပ်အလုံးလုံးဥရောဟုတ်သူကြသည်ဟုတ်သူကြသည်အဲ့ဟိုရုပ်ရှင်တဲ့ကလိုပဲဒကမာကြီးတို့လည်းအဲ့လိုလုပ်ရင်အဲ့ဒါလိုပဲရုပ်ရှင်ဖြစ်တာပဲမဖြစ်ဘူးလားဖြစ်သလားဖြစ်ပါတယ်ဗျာအိမ်နေရင်ဘာတွေပြနေတော့ရုပ်ရှင်ပြရင်ရုပ်ရှင်နဲ့လည်းဈေးမရောဘူးလားမရောပါဘူးဟမ်အလုပ်တွေမလုပ်တော့တကောလည်းမကိုဘူးလားကိုပါတယ်ဗျာအဲ့ရုပ်ရှင်ကတကောလည်းကိုဓမ္မလည်းတိုက်ဟာစိတ်ကြိုက်တာလည်းဖြစ်အမှုလည်းဖြစ်အောင်လေအဲ့ဝင်နေဖြစ်ဓမ္မကြီးတော့ပြင်မဲ့လည်းမဖြစ်ဘူးလားဖြစ်သလားဖြစ်ပါရဲ့ဗျာရုပ်ရှင်ဆက်ရုပ်ဟုတ်လားရုပ်ရှင်ကဇီဝရုပ်နဲ့ဆက်ရုပ်ဓမ္မကြီးတော့မှလည်းဇီဝရုပ်နဲ့ဆက်ရုပ်အတူတူပဲတဲ့ဒါကြောင့်ဟိုကိုကိလေသာမဖြစ်ပဲကိလေသာအဲ့လိုတူလဲဆိုတော့ကိလေသာမဖြစ်အောင်လုပ်တာကိလေသာမဖြစ်လို့ရှိရင်မတရားဘုံတရားဖြစ်တယ်ကိလေသာဖြစ်လို့ဖြစ်ရင်လားမတရားဘုံတရားမဖြစ်တာနိဗ္ဗာန်တရားရပါလို့ရှင်ဘုရားဆိုတာကကိလေသာမရှိမှမတရားပုံတရားဖြစ်တယ်။ကိလေသာဆိုတာကလည်းရုပ်ရှင်နဲ့ရုပ်တရားလားလား။ရုပ်ရှင်ကိုတကယ်ယုံမှမဟုတ်လား။မှန်ပါဗျာ။အဲရုပ်ရှင်ကိုတကယ်ယုံမှမဟုတ်ဘူး။ခလင်ကအပပေါင်းတစ်ထောင်နဲ့ထောင်ဆွဲလိုက်လို့ဒီလိုစကားပြောနိုင်လား။ဒီလိုသိလာလို့ရှင်ဒါရုပ်ရှင်မျိုးကိုဘယ်သူချစ်တဲ့တုံး။အဲအဲ့လိုပြောတာ။ရုပ်ရှင်ကြီးဘဘသူမုန်းတော်အဲ့ဒါချက်ချင်းမုန်းနေပြဲသွားတဲ့ခါကြတော့မှဒီဟိုသိလေတာကင်းပူတာအပယ်လေးပါးကတမိုင်းရောက်ပူတာအပယ်လေးပါးရောပျောက်ပြီးနိဗ္ဗာန်တရားရပါလို့အေးဆိုရအဲ့ဒါကာယကံပြည့်ဝစီကံပြည့်ပျောက်တာပေါ့လေအဲ့လိုပြောင်းအဲ့လိုပြောင်းမှာတမာဒိဋ္ဌိတမာသက္ကပကသမာဝါစာပေါ်ဒီကမ္မသမာဒါလည်းအဲ့ဒါသမာဓိကြီးကအဲ့ဒါလိုရုပ်ရှင်ရုပ်တယ်လို့ဒီနှစ်ခုသိတာလူတွေကောင်ကြတော့ဇီဝရုပ်ရှိသေးလားမရှိပါဘူးခင်ဗျာတဲ့ပင်တော်မှာဇီဝရုပ်ရှိနေတာမြင်မလားသိတယ်ကြည့်ရင်အတိအကျပေါ့တွေးကြအပင်တွေပေါက်တယ်မဟုတ်လားမှန်ပါဗျာနောက်တခါအတိတွေကြည့်ရင်ပွန့်နေပွန့်နေဟောတဲ့ပင်လည်းအရုပ်ရှိရမှာလူတွေကောင်ကတော့ဘာရှိဘာရုပ်တော့အဲလူတွေကောင်ကိုရုပ်တယ်လို့မှအတူတည်းနာမည်နဲ့တည်းတော့စိတ်ကြံကြောက်သွားစိတ်ဆိုအဲ့ဒီပညာကြောင့်ဖြစ်တာစိတ်ဆိုဘာကြောင့်ဖြစ်လဲပညာကြောင့်ဖြစ်တာအဲအဲ့ဒီပညာနာမည်မဖြစ်ရင်စိတ်မဖြစ်တော့အဲအဲ့လိုသိသွားတယ်အော်ကိုယ်တွေဘိုးတွေဘွားတွေဘာညာနဲ့ဒီလိုပဲရုပ်တယ်ပဲဟုတ်လားသိသွားပြီးရုပ်တယ်တော်ကြာကြတော့အိမ်မက်တင်မက်ပြန်ပြီးဘာတွေလုပ်ကြမလဲဥပါဒံဖြစ်ပြီရောဥပါဒံပြည့်ရုပ်ရှင်ဖြစ်သွားတယ်။မဖြစ်ဘူးလားဖြစ်လား။ဖြစ်ပါရဲ့။အဲ့လိုပါမျိုးလောကပေါ့။အဲ့ဒီရုပ်လည်းဖြစ်ရာရောတတ္တဝလည်းဖြစ်လာရောလောကဖြစ်သွားတယ်။သတ္တုလောကေသောဇံသတ္တဝါ၏အဲ့လိုရုပ်နဲ့အဝါနဲ့ပြည့်တော့လောကဖြစ်သွားတာလား။ပါဠိနဲ့ဒီတရားနဲ့တိုက်ပြောတာမှာဒုမလုံးဘယ်ဟာကစရမလဲလို့မသိဘူး။အဲ့လိုဖတ်တတ်တယ်။ကြောင်မကြောက်။အော်ရာဂသောတာဖြစ်နေတာဒီကအဲ့လိုခက်လို့ဖြစ်တာ။ငွေတဲ့လူမှအဲ့လိုမှန်သိတဲ့ဒီမှာမဖြစ်ဘူး။စင်္သာတိဘုံတရားဆိုတာယေဓမာဟေတုပဘောဟာဆိုတာလည်းမဖြစ်တော့ဘူး။လက်တာဘလူကတက်လိုက်တော့။ခလင်ကြီးဘလူကစတဲ့တော့။တန်နေဟုတ်ကလား။ကမ္မဇယုတ်လို့မရှိဘူးလားရှိပါရဲ့
အဲ့ဒါနဲ့သစ္စာရုပ်လို့မရှိဘူးလားရှိပါရဲ့ခရင်ကြီးကဘလူကဆွဲလိုက်တုံးဓာတ်ပုံစရာကဆွဲလိုက်တယ်ဘလူကဆွဲလိုက်တုံးဓာတ်ပုံစရာသူ့ညွှန်းတာကဘလူညွှန်းတော့အဲ့ဒါကသေစနာခေါ်တယ်သိမြင်တာမရှိဘူးလားရှိပါရဲ့သိမြင်တာကဘာခန္ဓာတော့ဘုံညာနဲ့ခန္ဓာသိမြင်တာမရှိဘူးလားရှိပါရဲ့သိမြင်တာကဘာခန္ဓာတော့ဝိညာဉ်နဲ့ခန္ဓာတာကဘာဝေဒနာဘာခန္ဓာတော့ဝိညာဉ်နဲ့ခန္ဓာတော့ဒီညာမကောင်းတဲ့နေရာလေးကိုဖြတ်ပြီးတာဖြတ်ပြီးတော့ဟိုဆက်ဒီဆက်နဲ့ဆက်တယ်မို့လားဟုတ်ပါဘူးအဟိုဆက်မှမဟာနေဘူးဒီညာဘုလိုပြောဒီလိုပြောနေအဲ့ဒါကခန္ဓာကြပြင်းလင်းပေါ်တယ်မကောင်းဘူးမကောင်းတာကြီးတော့ပွဲပြလို့ပိဿပြလို့ကြိုက်ပါမလားကြိုက်ပါဘူးမကြိုက်ရင်ဒီတာကနာမကျော်ပါမလားကျော်ပါအဲ့အဲ့လိုပြောင်းကောင်းအောင်လို့ဟုတ်ကဲ့မလားဒါလိုက်တာပြရအောင်သူလုပ်ရတယ်ဟုတ်ကဲ့လားဟုတ်ပါဘူးဟိုဟိုဟိုကောင်းနေတဲ့ဒီဘက်ကြီးဒါလိုက်တာပြရအောင်လုပ်ရတယ်တရုပ်ဆောင်မှာအားလို့အားလို့တရုပ်ဆောင်ပါတရုပ်ဆောင်တည်လားတရူပလာလားตาเยตายาของเนี่ย26หนูอยู่ป้าจองเยป้าตรูปตะล่ะตูล่ะรูปล่ะยกตูอ๋องลุกอ่ะแม่เหรอซะตูอ๋องงูแล้วซะตูอ๋องงูอ่ะแหละการะสุมันจะมองงูออกมั้ยซะงูได้ผู้ซะในการะอุเรตยาล่ะการะอะวาเนี่ยพอไปแล้วก็ไปจริงๆเนี่ยย้ายได้อ่ะงูยังไม่ได้นายเนาะตะการะตูรู้มองมาตะการะကိုယ်တို့တတ်တော့မှာဟုတ်တကယ်ငိုရမယ်မငိုဘဲဖြစ်နေလို့တကားလည်းခေါ်ရတယ်ငိုရောအဲ့ဘာလို့လာတော့ရုပ်ရောတတူပဒကမာကြီးကသိမှာအဲ့ဒါတော့တတူပဘာရောတတူပတရုပ်ဆောင်နေတရုပ်ဆောင်နေတာညမာကဘယ်လိုအနေပေးတော့သူ့အောင်လုပ်တာပေါ့လေအဲကဒီကောင်မလေးနဲ့ဒီကောင်ကလင်မယားဟုတ်ကဲ့လားဟုတ်ပါဘူးမဟုတ်ပဲလင်မယားဆိုလင်မယားနဲ့တူအောင်လုပ်ပါလေဟုတ်ကဲ့လားဟုတ်ပါဘူးဟိုကအငယ်မနဲ့ပြီးမှနဲ့ရံမဖြစ်ဖြစ်ခြင်းနဲ့တကယ်ဖြစ်ရတယ်အဲ့ဒါသရူပဘာခေါ်သရူပသရူပဘာလုပ်တာလဲသရူပအဲတူအောင်လုပ်ပါအဲအဲ့လိုဆယ်မာကြီးတို့ကတူအောင်တရားနဲ့တူအောင်လုပ်ရတယ်ဟုတ်ကဲ့လားဟုတ်ပါဘူးအောင်မှာငါလေးတူလေးရှိမနေတေယုတ်ဆောင်နဲ့ဇီဝယုတ်နဲ့စက်ယုတ်ဘာယုတ်ဇီဝယုတ်နဲ့အဲ့ဒါမှညာကလုတ်သွားတယ်ဒါလိုက်တာကြီးကခိုင်းနေဝဉဉကလည်းမသိဘူးလားသိပါပါဘုရားဝဉဉကဘုံဝိလမီဘာလေးလို့ပေါ့ဝဉဉကလည်းသိလို့လုတ်နေတာပေါ့ဝဉဉလည်းမရှိဘူးလားသိပါပါဘုရားနာန်သွားကသေဒနာနာယုတ်မဟုတ်လားယုတ်ကဇီဝယုတ်ဇီဝယုတ်ကိုစက်ယုတ်ပြောင်းလို့လေဇီဝယုတ်ကိုဘာယုတ်ပြောင်းလို့လေစက်ယုတ်ပြောင်းလို့ပါဘုရားတထောင်နဲ့ကောင်ဆွဲလိုက်မှာစကားကပြောလာတယ်စကားပြောလာကဘောကယုတ်ကြည့်တယ်ဖလင်းကယုတ်ထွက်တယ်နော်အတန်ထွက်အောင်ဒီလိုဟာမျိုးနဲ့လုပ်ရသေးတယ်ဓမ္မအတန်ထွက်တခြင်းဆိုဓမ္မရမှာပေါ့အဲ့ဒီတခြင်းနဲ့ဘောကပါဇဟရနဲ့တိုက်အောင်လုပ်ရတယ်မကြိုက်တဲ့ဘူးပြန်တွဲရတွဲတွဲမှာအဲစကားပြောတာနဲ့ပါဇက်လုပ်တာနဲ့ကြိုက်ရတယ်။ပါဇက်လုပ်တာလည်းဒီလိုပေးဆွဲတာပဲ။ဒီလိုနေရင်အယုတ်ယုတ်ကြီးပေါ့။ဖလင်ဆွဲလိုက်ကမှဖလင်မှာအရိပ်ပေါ်တယ်မို့လား။မှန်ပါဗျာ။အဲဒီအရိပ်ဆိုအယုတ်ပဲ။အရိပ်ဆိုပါဇက်ကစကားပြောတယ်အတန်မတွဲဘူး။နောက်မှယုတ်တန်ဆိုတာယုတ်နဲ့အတန်နဲ့ကြိုက်ပြီးကြည့်ရတယ်။အတန်ဆိုဘာကြောင့်ဖြစ်သရုံးစိတ်ကြောင့်ဖြစ်တယ်တတ်တော်စိတ်တော်သူဆုံးဥရုကြောင့်စိတ်ကြောင့်ဖြစ်တယ်အဲ့ဒီစိတ်ကဘယ်လာတော့ဆိုရုပ်ရှင်ဟိုပုံမှန်လေးတွေရဲ့စိတ်ကလည်းပါတယ်အတမထဘူးလားအဲ့ဒါစိတ်ကစိတ်ကပါတယ်သူတို့လည်းအဲ့ဒါစိတ်တော့အဝါရဲမှလည်းဟိုအသက်သွန်းနေသွားပါလိမ့်ရှိတယ်ပုံသွန်းနေပါသွန်းနေညာပညာတတ်တယ်ဟာဟုတ်ကလားအဲ့လိုဟာရင်ရှိရသေးတယ်အဲ့ဒါလော့ဘီပေါ့ဒါလော့ဘီလည်းဖုံသွန်းနေစုံကူးတယ်ဘာလုပ်တယ်ညာလုပ်တယ်ဆိုတာလေအဲ့လိုဟာမျိုးရှိအဲ့ကြောင့်ဥပါဒါမဖြစ်အောင်လို့
မကြောက်နဲ့ဒါရုပ်တွေဝေဒနာရောက်လားဝေနာကမကောင်းတဲ့ဘူးဆိုရင်ပြလိုက်ရင်ဝေနာပြောင်းတော့လားပါပါဗျာအဲအဲအဲပြောင်းပြောင်းတယ်ဦးဦးရာရာဆောင်ကတကယ်ရှိတာတကယ်ဟုတ်တာမဟုတ်ဘူးဟုတ်ကဲ့လားပါပါဗျာလောကတကယ်ရှိတာအဲ့ဒါပြောင်းလို့ရတယ်ဣတိတောဝတ်ကြောင့်ဘာဝတ်ဖြစ်သရောသာသာပါဗျာကမ္မဝတ်ကြောင့်ဘာဝတ်ဖြစ်သရောဥပါဒါဝတ်ပါဘူးဥပါဒါဝတ်ကြောင့်ကမ္မဝတ်ဖြစ်သံတော့ဥပါဒါဝတ်ပါဘူးအဲဒီအဲ့လိုနေတာလေလာကအဲ့ဆောင်ခရိယာသာစကားပြောပြီးသရောပြည့်နေနေတာဟုတ်အစ်စက်ရုပ်လို့ခါရတယ်နဲ့အမဲလို့ဆိုရလို့ရှိရင်ဒီမောင်အခုဘဝလေးဖြစ်သွားပြီအဲ့ဟာဘဝခေါ်တယ်ဘာခေါ်တော့ဘဝပါဘာဘဝတော့ကမ္မဘဝဘာဘဝတော့ကမ္မဘဝအဲ့ဒါဘာဘာမှလည်းမသိတယ်ဉာဏ်မှလည်းမသိတယ်အဲ့လိုဖြစ်နေတာစိတ်ဆိုတာဘာဘဝတော့ကမ္မဘဝပါဘုရားဘုံချစ်တာကြိုက်တာတော့ဘာဘဝတော့ကမ္မဘဝပါဘုရားသိသေးလားကမ္မဘဝတော့သိပါပါငါယူတယ်ငါယောက်ျားယူတယ်ငါမိန်းမယူတယ်ဒါပဲသိတယ်ဒါပေမဲ့မသိဘူးပါမလို့ဒီပြတယ်ပဲဉာဏ်ဉာဏ်ပြလို့ပဲနင်တို့သိတယ်ဟုတ်ကဲ့မလားမှန်ပါဗျာအခုကဘာတိအောင်ခေါ်တာတော့တရားတိအောင်ခေါ်တာအခုဘာတိအောင်ခေါ်တာတော့တရားတိအောင်ခေါ်တာကာမဘဝသိမလားကာမဘဝသိတယ်ဆိုရင်ဓာတ်နဲ့ဒုက္ခနဲ့ခုတ်လိုက်ဘူးလားဓာတ်နဲ့ဒုက္ခနဲ့ခုတ်လိုက်တာဘာဝတော့ဟုတ်ပါဗျာကမ္မဝတ်ကြောင့်တခါလေအပြည့်ဖြစ်မသွားဘူးလားဖြစ်သွားပါပြီဗျာ။ကျုံးနေကတည်းရောက်မသွားဘူးလားရောက်ပါပြီဗျာ။အဲကြောင့်ညာဝိပါကကိုဖြစ်သွားပြန်။ဒါဆွဲလက်လိုက်တာ။တတဝါယောက်ျားမင်းမဖြစ်တော့တာလေသိမလား။ဒီအပပေါင်းဖလင်းလေးကိုအများကြီးဆွဲလိုက်တယ်။နည်းနည်းလေးဆွဲလိုက်တာနဲ့ပဲအယုတ်ကမင်းမယုတ်ယောက်ျားယုတ်ကပေါ်သွားပြီ။ကြံပုံတပုံတပုံနဲ့မယ်တခါတည်းဆွဲလိုက်လို့ဒီမိမကြီးအကြောင်းကြားတပုံနဲ့ပေါ်ပါပြီနောက်လက်လုပ်ချေလို့စကားပြောတယ်ပါလိမ့်ပြောင်းတော့အပပေါင်းပြောင်းခလင်းကိုဆွဲရတယ်အရိပ်တွေအများကြီးထွက်အောင်လုပ်ရတယ်အဲဒီအရိပ်တွေအများကြီးထွက်ရပြီးတော့မှအဲဒီစကားပြောတာတို့လက်ပြီးထိုးတာတို့ပါတို့လူပုံတွေဖြစ်သွားတယ်အဲ့လိုဖြစ်သွားတာကိုစက်ရုပ်ခေါ်တယ်။အဲ့လိုဖြစ်သွားတယ်ဘာရုပ်တော့စက်ရုပ်ပါဗျာ။နည်းနည်းစက်ရုပ်ကြီးတွေကအလုံးမလုံးဘူးလား။လုံးပါဗျာ။ကာအလုံးသမားတွေရှော့ပြီးတော့စက်ရုပ်ကြီးနဲ့ဂျပန်မှာကာဝုန်းတွေလက်တာ။အဲ့စက်ရုပ်နဲ့အလုံးလုံးကြီး။ဘာနဲ့လုံးတော့စက်ရုပ်နဲ့အဲ့ဒါတန်တရားစက်ကအွက်ကိုဆောစမ်းတန်တရားစက်ကအွက်ကိုပြီးတော့မလေးအောင်စက်အမြောက်စက်ဖြစ်ဖြောက်ပြင်းနင်းပြင်းနာနာသာကျနာနာသက်တော်ကြီးသာတော်။အင်းလေကအရင်ရတတ်သူတိတ်မရှိဘူး။ဟုတ်ကဲ့လား။ဟုတ်ပါဗျာ။ဆိုရရတယ်အဲ့ဒါ။အပြင်းပြောင်းလို့လွတ်လိုက်တာ။အပြင်းမပြည့်တယ်ဖြစ်မှာတော့။အင်းလေးသာဒီပါလေး။အစက်ရုပ်ဆိုတာသိမလား။ဇီဝရုပ်ကလည်းသိမလား။ဒီဘက်ကဓမ္မသားကျင်နေချင်းနေပြုတယ်အဲ့ဒါတက်ရုပ်ရိုးရိုးလုံတာပါတော့ရိုးရိုးလုံတာပါလို့ဘာရုံတော့ဆန်းဆန်းလုံတာပါလို့တော့အဲ့လိုမှတ်တာဆန်းဆန်းလုံရင်ဘာရုံတော့အဲ့ဒါတက်ရုပ်ဆိုတာတန်လျာရုပ်ခေါ်တယ်ဒီဘက်ကတော့ရိုးရိုးပဲရုပ်အဲ့လိုဟိုဟိုအရိယာပုဂ္ဂိုလ်တွေကြတော့ရိုးရိုးဖြစ်သွားပြီကိလေသာမရှိအရိယာတိကျဘာဖြစ်သွားလဲဆက်ရုံလို့ခြေခမ်းကြိုက်ခမ်းနေမပေါ်ဘူးဟုတ်ကဲ့လားမှန်ပါဗျာကိုယ်အောင်လို့ကိုယ်အောင်လို့နင်တို့ဆက်ရုံလုံးချင်သလားဇီဝရုံလုံးချင်သလားဆက်ရုံလုံးချင်ပါလေဗျာဇီဝရုံကြရမှာကိုမတရားဘုရားနိဗ္ဗာန်တရားတို့ကိုရပါလို့ရှင်ဘုရားဆိုတော့ကဇီဝရုံဒီမှာရတယ်ဆက်ရုံကြီးတဲ့တော့မပြတ်ဖြစ်နေပါပဲကျုပ်ရှင်ဇာကာကြီးဆိုဇာတကကြီးဇာကြီးပေါ်သွားတာပေါ့ဇာတကဆိုဖြစ်ပေါင်းဖြစ်တော်ပေါင်းခေါ်တယ်ဟုတ်ကဲ့လား
ဘယ်တော့မှဘယ်လိုဖြစ်ခဲ့တယ်ဘယ်တော့မှဘယ်လိုဖြစ်ခဲ့တယ်ဆိုတာအဲတန်လျာဆက်ပဲအဲတန်လျာဆက်ပေါ့တန်လျာကိုခဲလိုက်တယ်ဒီဆက်ကြည့်ရှိသေးလားရှိပါပါဘုရားတန်လျာဆိုဘယ်ဟာခေါ်တော့အဲ့ဒီဘုသောမဆရာကိုပြင်ကြီးကိုဟိုကလက်ပြန်လာကဆက်ရုပ်ဖြစ်သွားရောတကောင်းကဇကားတွေပေါ်မလာဘူးလားပေါ်လာပါဘုရားအဲ့ဒါဆက်ရုပ်ကြီးအဲ့ဆေယုတ်ကြီးကိုညာနဲ့ဖြတ်လိုက်ရတယ်။သမာဓိတ္တိပြောလိုက်စမ်း။သမာဓိတ္တိ။ဒါသမာဓိတ္တိနဲ့ဖြတ်လိုက်တော့အဲ့ဆေယုတ်ကြီးရှိသေးလား။ရှိပါပါဘုရား။ဒါဆေယုတ်ကြီးကိုတခါတည်းအချက်ကျကျတဲ့နေရာကိုဟောတယ်။ဟိုတတ်တော်တိုင်ကြီးကိုဆေယုတ်ကြီးနဲ့ထားပစ်ခဲ့တာ။ဆိုရအီတလီကဒီပိုင်းတတ်တော်တိုင်ကြီးကိုအဲ့ဒါကိုအချက်ကျပြတဲ့နေရာတစ်ချက်တည်းပြချတာပြန်လို့ဆေယုတ်ကြီးမလဲတော့ဘူး။ဒါလည်းဆေယုတ်ကြီးရသွားတယ်။အဲဒီကိုဟိုဆေယုတ်ကြီးနဲ့ပို့လိုက်တာ။ဓမ္မရုပ်ပါနေဆရာကြီးကဆေယုတ်ကြီးကိုလူတတ်မဲ့အယုတ်ကြီးပါလို့စစ်တာကြီးပါလို့စစ်တာကြီးနဲ့ပေးလိုက်တာ။ဘာဖွင့်ရမလို့ခိုင်းလိုက်တာဒါကလည်းဖွင့်လိုက်တဲ့ခါလဲ။လက်ပြပြီးသေးသွားတာပဲ။ဘုရားကပညာကြီးစေရန်တရားနဲ့ဟုတ်ကဲ့လားသွားမလို့နဲ့သွားလို့လည်းလို့ညာအခုလည်းအခုလည်းအဲဒီစာပေပို့တယ်ဆိုတဲ့အားရတယ်အထုတ်ကြည့်လိုက်တာနဲ့တိုင်းဆိုတော့နေသာတော့ရောက်သွားရောက်ဘူးလားသွားပါရဲ့ဆရာအဲဒီဆက်ရုပ်တည်ပဲဆက်ရုပ်တည်တန်ရဆက်ကန့်ပတ်ပေါ့မျက်စီတွေနားတွေကဘာတွေတော့ဥပါကဝမျက်စီတွေနားတွေနှာခေါင်းတွေကဘာဝတော့ဥပါကဝပါဗျာအဲ့ဒီဥပါကဝကဘာကြောင့်ဖြစ်တဲ့တော့ကာမဝကပါဗျာအဲ့ဒီကာမဝကဘာကြောင့်ဖြစ်တဲ့တော့ကိလေသာဝကပါဗျာအဲ့ဒီကိလေသာဝကြောင့်အဲ့ဒီမျက်စီတွေနားတွေပေါ်လာတယ်မရဘူးလားတခုကြပေါ့မျက်စီတွေနားတွေကဘာကြောင့်ဖြစ်တဲ့တော့ကာမဝကပါဗျာမျက်စီတွေနားတွေကဘာကြောင့်ဖြစ်တဲ့တော့ကာမဝကပါဗျာကမ္မဝကဘာကြောင့်ဖြစ်တဲ့ရောကိလေသာဝကဖြစ်ပါလေ။အဲကိလေသာဝကြောင့်အဲဒီမျက်စီကလည်းကိလေသာရှိမှမျက်စီတွေပါရဲ့။မဟုတ်ဘူးလား။ဘုသောမတွေကဖြတ်ချလိုက်မယ်ဆိုလည်းလို့ဆိုလို့ရှိရင်ဝတိပြတ်မသွားဘူးလား။ပြတ်ပါပါဘုရား။အဲပြတ်သွားလို့ရှိရင်ဥပါကံကိုပေါ်အောင်မလား။ပေါ်တော့ပါဘုရား။ဘုဇကာကြီးပေါ်အောင်မလား။ပေါ်တော့ပါဘုရား။ဇကာကြီးမပေါ်တော့ဘယ်လိုပြတ်သွားတော့ပိတ်သားကြီးရဲ့ပဲကြံတော့တယ်။ဇကာကြီးမပေါ်တော့ဘာလဲအယုတ်ကြီးရှိသေးလား။ရှိတော့ပါဘုရား။ပါရင်ရှိသေးတော့ပိတ်သားကြီးပိတ်သားကြီးပဲဖြူကြီးရှိတော့လေအဲ့ဒါဒီဘွားရုပ်ပဲပိတ်သားကြီးပဲကြံတော့တယ်ဆိုတော့ဒကမာကြီးတို့ဘာဖြစ်သွားပြောကြည့်ကြည့်ရင်ရာကပြုံးမှာလားပြေတော့ပါဘူးအဲဒကမာကြီးကအဲ့လိုပိတ်သားကြီးကြည့်တယ်ပြင်ရာကမဖြစ်ဘူးကဒကမာကြီးကပိတ်သားပြောင်းလုပ်လိုက်တာအဲဒကမာကြီးညဒကမာကြီးတတိနဲ့ဆုံးသမာဓိတိပိတ်ကားရှိသမာဓိတိပိတ်ကားရှိအယိတ်လူဤမအယိတ်လူဤမအယိတ်ဒေတာလွတ်လေပါအယိတ်ဒေတာလွတ်လေပါဝိမုတ်တိရပြီမဝိမုတ်တိရပြီမအဲအဲ့လိုဖြစ်သွားတယ်တဲ့ရိမ့်မေလာညာနဲ့တော်တော်လိုက်ပြရတယ်ဟုတ်ကဲ့လားမှန်ပါညာလည်းတော်တော်ရှိသေးရဲ့ဆက်ယုံနဲ့ကိုယ့်ကိုယ်ကွာလဲဆက်ယုံလဲဟုတ်တယ်ဇီဝယုံလဲဟုတ်တယ်ဟောစေတနာကြီးကတခါတည်းလှုပ်ဆောင်တဲ့ဟာကြီးကအဲ့ဒါဓာတ်တာကြီးဝိညာဉ်ကြီးကတခါတည်းအဲ့ဒီအတိတ်ကြီးအကုန်ပါတဲ့ပြီးတော့ကိလေသာတို့ဘာလို့ဆိုတာနာမည်တွေကတည်းဒိုးရဲတို့ဘာလို့ပေါ့ဒါကြီးမာကြီးတို့နာမည်တွေကလည်းအဲဇာယုသမားကြီးတွေအဲ့ဒါကြီးတွေမှာကိလေသာဆိုတဲ့စိတ်ယုံမဖြစ်ချင်နဲ့ဇီဝယုတ်ပဲဖြစ်ပါစေ။ဘဝလေးကြောင့်တဏှာကြောင့်ဤခြင်းနဲ့ကလေးတွေမှဤခြင်းနာအဲတဏှာမရှိလို့ရှိရင်ဒီဇကဟာဘာထူးတော့ဘာမှမထူးတော့တဏှာရှိရင်သာထူးတော့တာအဲကိုဘူးဆိုင်သမာဓိတ္တိသမာဓိတ္တိနဲ့သောပဲသမာဓိကပ္ပသမဝါစာ
သိနေသိတာယောသားကြဟံသိနေသိတာယောသားကြဟံဒီချက်ချက်တစ်ချက်မကိစ္စံဒီချက်ချက်တစ်ချက်မကိစ္စံအကုန်ပြီမင်းနေကူစံအကုန်ပြီမင်းနေကူစံမန်စွာပြည့်ပြည့်မြင်မှုမှန်ကြံမန်စွာပြည့်ပြည့်မြင်မှုမှန်ကြံသိနေသိတာယောသားကြဟံသိနေသိတာယောသားကြဟံဒီချက်ချက်တစ်ချက်မကိစ္စံဒီချက်ချက်တစ်ချက်မကိစ္စံအကုန်ပြီမင်းနေကူစံအကုန်ပြီမင်းနေကူစံအဲ့ဒီနဲ့အဲ့ဒီဇာတ်ပြန်ဆက်ယူမှုဖြစ်ရနေတယ်လို့မှတ်ထားတယ်တော်ကြောင်းလို့သာသာ